ไม่ใช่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 ไ
ဒီမှာလည်းရှင်းနေကကျင်းပခဲ့တဲ့ရွေးကောက်ပွဲရက်လက်နဲ့ကော်မရှင်ကိုအယုံကြည်မရှိဘူးဆိုပြီးနေပြည်တော်ကပြောင်းသူရွေးကောက်ပွဲကော်မရှင်ရုံးရှိမှာဒီကနေ့မွန်လယ်ပိုင်းကလူ90ကျော်လောက်ဆန္ဒလာပြကြပါတယ်ဆန္ဒလာပြသူတွေဟာပြီးခိုင်ဖြိုးပါတီနဲ့နေစီပါတီဝန်ရံသူတွေဖြစ်ပြီးတော့လက်ဝဲနဲ့တက္ကနတီမျိုးနယ်ကလာကြတာလို့ဆိုပါတယ်ဒီကိုရောက်လာတဲ့အကြောင်းရတော့ကျွန်တော်ဒီ
ဟုတ်ပါတယ်ထင်ပါတယ်အဲ့ဒါလာတကယ်ရှိမရှိနောက်ကတစ်ခါလာလဲဆိုတော့အခုလုံးလဲတိုင်းပေါ်မှာတွေ့တဲ့အတိုင်းပါပဲဗျအခုတို့အနေနဲ့ထင်လားဗျမဲထမ်းမှုတွေရှိနေတယ်မဲလိန်တွေမှုတွေလည်းမျိုးနုနေနေပါပဲတဏ္ဍာကလုံးအနေထားအနေနဲ့အများဆုံးဖြစ်နေကြပါတယ်ဆလပ်ပြသူတွေဟာတရားမျှတမှုမရှိတော့ရွေးကောက်ပွဲကိုလုံးဝအယုံကြည်မရှိကြောင်းမြို့ပသားတာသနာကိုဖျက်ဆီးတဲ့အစိုးရအလိုမရှိကြ
င်းကြီးဆိုသူလည်းပါဝင်ပါတယ်ကျွန်တော်တော့ UEC ကိုကျွန်တော်ကောက်ခွက်တာပါခင်ဗျာ UEC ကိုကောက်ခွက်တာခင်ဗျာ UEC ကိုလိုမရှိအောင်ငါနှုတ်ထုတ်ပြီးတော့တောင်းဆိုပါတယ်ခင်ဗျာပြောင်းလဲရွေးကောက်ပွဲကော်မရှင်ဘက်ကတော့ရွေးကောက်ပွဲတရားမျှတမှုမရှိဘူးဆိုတာဟာလူနည်းစုရဲ့သဘောထားသာဖြစ်ကြောင်းနဲ့ဆန္ဒပြခံရတဲ့အပေါ်ဝန်တာကြောင့်ကုလို့ပြောပါရယ်ရှင်းမှာဆန္ဒပြရဲဆိုရလဲဒါဒီမိုကရေစီပဲလေတာနော်ဒီမိုကရေစီပါဒီလိုရှိနေရမှာပဲဒါကိုဝန်တာပဲသူတို့ကထုတ်ဖို့မှုတွေထုတ်ဖို့ရသူဟုတ်တလားမဟုတ်တလားကြာတော့ခုနပြောတဲ့ဥပဒေရသွားမှာပေါ့ဟုတ်လားနော်ဒီလေကျွန်တော်ပြောမယ်ဟိုလောက်ခွင့်မရှိပါဘူးเนาะလောက်ခွင့်မရှိပါဘူးအားလုံးသိမ့်ပါเนาะချုပ်သိမ့်ပေးပါเนาะဒီလေးသွားသိမ့်တော့သိမ့်တော့သွားချုပ်သိမ့်ပေးပါเนาะမရပါဘူးเนาะဆန္ဒပြပြီး15မိနစ်လောက်အကြာမှာရက်တက်ဖွဲ့တောင်းရှိသူတွေရောက်လာပြီးဥရင်နဲ့အညီခွင့်ပြုချက်ယူဖို့ပြောပြီးဆန္ဒပြသူတွေကိုပြန်လွတ်လိုက်ပြီးတော့ရွေးကောက်ပွဲကော်မရှင်ရုပ်ရှင်မှာတော့လက်တော်လုံးညွှန်ရေးတင်ကြပ်လိုက်ပါတယ်ခင်ဗျ